ချစ်ဆုံးအချင်းကြီးဝေးဝေးဝေးရောက်ပြီးဖို့စတူရဲ့အပြေသာဝေဒနာခံစားရဖို့ကိုယ်ဝတွေလို့ပမာချစ်လျက်နဲ့တို့ဝေးရောက်ပြီးရင်ထဲမှာငိုကြွေးလို့နေအချစ်ရဲ့ကုန်းသနာစီလေးချလို့သွားပြီလေချစ်လျက်နဲ့ဝေးရောက်တော့မဲ့အချစ်နာမဲတဲ့ကိုယ်ဝါလေးကိုမေးပြလိုက်ပါချစ်ရွှေမင်္ဂလာစင်ကနေလို့မိပါလို့ကြော်လက်ထလိုက်ပါကိုယ့်ရဲ့အချစ်ဆုံးချစ်သူရာကိုလူလူဘဝသမားတွေကိုမလာခဲ့ပါနဲ့အချစ်ဆုံးချစ်သူရာ